ပင်ငင်းများအလုံးမဲမင်္ဂလာပါ G-Mobile ကနေဒီပန်ပြန်လာကြော်ဇော်လိုက်ပါရစေ။ဒီကနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Pokemon Secret of the Jungle ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါရစေ။ဇလန်းရဲ့ဇာကိုတော့ Torrin မှာရှိတဲ့ဇာရုဆိုတဲ့မြောင်မျိုးရယ် Pokemon နေဟာတခြင်းဆိုရင်လည်းဇလန်းလေးကိုစတင်ထားပါရစေ။သူတို့ဟာတောအုပ်ကိုအုပ်ထုတ်ကြပြီးတော့တခြား Pokemon လေးတွေကိုနေထိုင်ခွင့်မပြုခဲ့ကြပါဘူး။တခြင်းဆိုပြီးလှောက်သွားမဲ့အလုပ်တဲ့အချိန်မှာပဲထိုအချိန်မှာဇာရုတွေကတကောင်ကတောထဲကနေပြီးတော့မှအတဲ့တဲ့ကိုကြားရတာကြောင့်မလို့တွားရောက်ချက်ချက်ခဲ့ပြီးတော့ တို့ရာကတော့ဂျီတဂုနာမှာရှိတဲ့ကလေးတရားရေငုံတမ်းဖြစ်နေခဲ့ပါတယ်။ကလေးဟာကမ္မကောင်းဆောင်ရနေပဲဆိုပြခံထားရပါတယ်။ဇာရုကလည်းကလေးကိုကြိလိုက်ကထွက်သွားဖို့လုံလိုက်ပြီမြဲ။ထုတ်ကလေးဟာဇာရုရဲ့အနားကိုလိုက်ပါလာခဲ့ပါတယ်။ဇာရုကလည်းမတက်တာပဲနဲ့သူ့ရဲ့အတိုက်ဖြစ်တဲ့ကုစားခြင်းရေတွေစီစင်းနေတဲ့ຫນွေဦးတပင်စီကိုခေါ်လာခဲ့ပါတယ်။ဇာရုဟာသူ့ရဲ့မျိုးရည်တွေရှိတဲ့စီကိုတွားခဲ့ပြီတော့ကလေးကိုပြန်သားခဲ့ပြီမြဲ။သူ့ရဲ့မျိုးရည်တွေကလူသားကလေးဖြစ်တာကြောင့်မလို့ခေါ်ဆောင်ဝင်မပြခဲ့ပါဘူး။ ဇာရုရဲ့အကြီးကဲကလည်းရောက်ရှိလာခဲ့ပြီးတော့လူသားကလေးကိုလူလုံချမလဲဆိုပြီးတော့မေးနေတဲ့အခါမှာတခြားသူတွေကနတ်မခန္ဓာတောင်းမလို့ဇာရုကလည်းသူသားကလေးကိုမကယ်လို့ရှိရင်အသက်တချောင်းဆုံးရှုံးရမယ်ဆိုပြီးတော့ရှင်းပြခဲ့ကသူ့ရဲ့မျိုးနွယ်တွေကနေပြီးတော့မထွက်ဖို့သုံးဖြတ်လိုက်ပါတယ်။အဲဒီနောက်မှာတော့သူ့ရဲ့မိဘတွေကိုရှာမဲဆိုပြီးတော့ပြောလိုက်ကသူ့ရဲ့မျိုးနွယ်တွေကနေပြီးတော့မထွက်လာခဲ့လိုက်ပါတယ်။ဒီလိုနဲ့ပဲဇာရုဟာကလေးကိုဆော့ချောက်ခဲ့ပြီးတော့ကလေးရဲ့မိဘတွေကိုရှာဖွေနေတဲ့မှာကလေးဟာလည်း အရွယ်အနေငယ်ရောက်လာခဲ့ပါရင်ဇာရုကလည်းကလေးရဲ့မိဘတွေကိုလိုက်ရှာပေးနေရင်းနဲ့မှစံတက္ကန်းတခုကိုหยอดသွားခဲ့ပြီမေဘ누구မှမတွေ့ကြရပါဘူးဒီလိုနဲ့ပဲကလေးဟာတဖြည်းဖြည်းနဲ့ကြီးပြင်းလာခဲ့ပြီးတော့သူ့ရဲ့နာမည်ကိုလေကိုကိုဆိုပြီးတော့ဇာရုကပေးထားခဲ့ပါတယ်ဇာရုကိုယ်ရောကိုကိုကဒါတာလို့ခေါ်ပါတယ်ကိုကိုဟာဇာရုကိုအဖေအဖြစ်တင်ထားခဲ့တာကြောင့်မို့လို့ဒါတာလို့ခေါ်တွင်လာပဲဖြစ်ပါတယ် နောက်တဲ့ဇွန်နေ့မှာတော့မျိ our our house, ု house, းတမျိုးမှရှိတဲ့ H နဲ့ Pikachu တို့တွေ့မြယပြီးတော့သူတို့ဟာလေးလာရေးခေးတွက်လာခဲ့ကြပြီးတော့သူ့ရဲ့အမိနဲ့ဖုံးပြနေခဲ့ပြီးတော့တက်တော့ရှိရကိုတခွာလာခဲ့ပါတယ်ကိုကိုရိုရဲ့ဘက်မှာတော့သူတို့ရဲ့စားတရားဖြစ်တဲ့ Berry Tree တွေကိုယူဖို့တွားနေခဲ့ကြပါတယ်။ညီအကိုရ ෝජ င်းသွားတဲ့အခါမှာတော့တခြားပေါကီမွန်လေးတွေကဆူညံနေခဲ့ပြီးတော့သူတို့ရဲ့ Berry Tree တွေကိုတခြားဇာရုတွေကလုယူဖျက်ဆီးသွားတာကိုသိမြင်ခဲလိုက်ရပြီးတော့တခြားပေါကီမွန်လေးတွေကလည်းဒါလာကိုစိတ်တုန်နေခဲ့ကြပါတယ်။ ဟုတ်ကလည်းအကျဉ်းရသွားခဲ့ပြီးတော့အသီးကအစိအရေးကိုယူပြီးလို့ရှိရင်တို့ရဲ့နေရာမှာစိုက်ထားချဖို့အတွက် data ကိုပြပြနိုင်ပါတယ်။တဖက်မှာတော့ S ဟာ Pokemon တစ်ကောင်ကိုဖမ်းဖို့အတွက် chance နေခဲ့ပြီးတော့ Pikachu ကိုတိုက်ခိုက်ခံခဲ့ပြီးတော့ဖမ်းဖို့ကြိုးစားခဲ့မိမယ်။ထုံးကဟာတို့များသွားခဲ့ပါတယ်။ Area ကိုလည်း Rock အဖွဲကစောင့်ကြည့်နေခဲ့ကြပြီးတော့ S တို့ကလည်းထူးဆန်းတဲ့ Pokemon တစ်ကောင်ကိုတွေ့သွားတဲ့အချိန်မှာလိုအနောက်ကနေလိုက်ခဲ့ပါတယ်။ဒီလိုနဲ့ပဲလိုက်ကြည့်နေနေမှာတော့ရဲမှာသူတည်နာလုံနေတယ် message Sharon နဲ့ ဖြစ်တာခဲ့ပါရဲ့ H ကလည်းအန်တော့တောက်ခဲ့ပြီးတော့ဘာရီကိုလေးလံနေတယ်လဲဆိုပြီးတော့မေးလိုက်တဲ့အခါမှာတော့မစ္စရှယ်ရွန်ကသူတို့တွေဟာရေမပါဝင်တဲ့တက်တတုတိရှိကိုလေးလာတာဖြစ်ပြီးတော့နမူနာတွေကိုလဲစူးစောင်းကြပါတယ်ဆိုပြီးတော့ရှင်းပြခဲ့ပါတယ်ရော့ကက်အဖွဲ့ကလည်းမစ္စရှယ်ရွန်ရဲ့ကုမ္ပဏီနာမည်ကိုជីနေခဲ့ပြီးတော့ထိုကုမ္ပဏီကလူသားတွေနဲ့ပိုကီမွန်တွေအစဉ်ပြေစွာနေထိုင်နိုင်မှုတွေဆန်းသတ်ရှာဖွေမှုပြုလုပ်တဲ့ကုမ္ပဏီဖြစ်ပြီးတော့ထိုကုမ္ပဏီကိုမစ္စတာဇက်ဆိုတဲ့လူလူဦးကဦးဆောင်တာပဲဖြစ်ပါတယ် mesa ja hale tower မှာရှိတယ်။ကုစားချင်းရေကိုရှာဖွေနေတာဖြစ်ပြီတော့ rocket အဖွဲ့ကလေအဲ့ဒီခြေဟိုရရမယ်ဆိုလို့ရှိရင် python နေအများကြီးရမယ်ဆိုပြီးတော့ထင်သွားခဲ့ပါတယ်။တခါကကိုကိုရဲ့ဘက်မှာတော့ berry tree အပင်စိုက်နေခဲ့ကြပြီးတော့ data ဟာအစွမ်းကိုတုံးပြီးတော့အပင်ကိုရှင်းတန်းစီခဲ့ပါတယ်။သူချိန်မှာပဲ pokemon လေးတကောင်ဟာကိုကိုရဲ့ခြေကိုလာပြီးတော့ခေါ်လာကြောက်မှုလို့ကိုကိုကလည်းအနောက်ကနေပြီးတော့လိုက်သွားခဲ့ပါတယ်။ကိုကိုရောက်သွားတဲ့နေရာကတော့ pokemon နှစ်ကောင်ရံဖြစ်နေတဲ့နေရာဖြစ်ပြီတော့ကိုကိုကဝန်တားခဲ့လိုက်ကာ တံယအရနေတဲ့ပိုကီမိုကိုကုစားခြင်းရှိတဲ့ရေကန်ကိုခေါ်သွားပေးခဲ့ပါတယ်။တံယအရနေတဲ့ပိုကီမိုကလည်းရေထဲကိုကြာသွားခဲ့ပြီးတော့သူ့ရဲ့တံယတွေအားလုံးကလည်းတက်တာသွားခဲ့ပါတယ်။သူ့ချိန်မှာပဲတခြားဇာရုတစ်ခေါင်းကရောက်ရှိလာခဲ့ပြီးတော့ကိုကိုကိုပြန်ပြဖို့စူးစမ်းခဲ့ပြီးတော့ကိုကိုကလည်းထွက်ပြေးခဲ့ရပါတယ်။တကယ်တော့သူ့ရဲ့ရေကန်ကဘယ်သူမှမကက်စီခြင်းတာကြောင့်မလို့ဇာရုတွေကနင်းထုံနေတာပဲဖြစ်ပါတယ်။အဲဒီချိန်မှာပဲဒါတာကရောက်ရှိလာခဲ့ပြီးတော့ကိုကိုကိုကယ်ပေးခဲ့က သူရဲ့ခေါဆောင်ကလည်းခေါ်သွားခွင့်ပြုလိုက်ပါတယ်။အိုကလည်းဇာရုမျိုးနွယ်တွေကအကြီးအကဲကိုအုပ်စိုးထားတာဖြစ်ပြီးတော့ဘယ်သူ့ကိုမှမပေးသုံးနာအကြောင်းစီတူနေခဲ့ပါတယ်။တကယ်တော့ကိုကိုဟာသူ့ကိုသူဇာရုတစ်ခါလို့ထင်နေခဲ့တာပဲဖြစ်ပါတယ်။ဒါဒါကလည်းဘာဖြစ်ရှင်းချက်မှမပေးတာအကြောင်းမလို့ကိုကိုကလည်းစိတ်ပြတ်သွားခဲ့ပြီးတော့ထွက်ခွာသွားခဲ့ပါတယ်။တရာဟာကိုကိုရဲ့အကြောင်းကိုအသိဆုံးဖြစ်ပြီးတော့ကိုကိုဟာတခြားပိုကီမွန်လေးတွေရဲ့အပေါ်မှာအလွန်ချင်တာတတ်ပြီးတော့ခရူစိုက်တတ်တဲ့သူလူဦးရေဖြစ်ပါတယ်။ အရင်တုန်းကလည်းဒံရရရနေတဲ့ပေါ်ကွေမိုလေးတစ်ကောင်ကိုကိုကိုကအူညီပေးခဲ့ပူပါရယ်ကိုကိုကတော့ထွက်လာရင်းနဲ့ပဲဒီနေရာမှာအရာတစ်ခုနဲ့တိုက်မိသွားခဲ့ပြီးတော့ရေထဲကိုပြုတ်ကျသွားခဲ့ပါတယ်အဲဒီအချိန်မှာ S ကရောက်ရှိလာခဲ့ပြီးတော့ကိုကိုကိုကယ်တင်ပေးခဲ့ပြီးတော့ဒီနေရာကိုခေါ်သွားပေးခဲ့ပါတယ်တပတ်ကတုသိဒိနာအဖွဲ့မှာတော့မစ္စတာဆက်ဟာသူတို့ရှာနေတဲ့ရှင်နဲ့ပတ်သက်ပြီးတော့ပြောနေခဲ့တာရော့ကက်အဖွဲ့ကလည်းတုသိဒိနာအဖွဲ့တွေကိုဝင်ရောက်ခဲ့ပြီးတော့စုံစမ်းနေခဲ့ပါတယ်ကိုကိုရဲ့ဘက်မှာတော့တတိယလာခဲ့က H ကိုတွေ့တာပြီးတော့ တော်လန့်သွားတာကဈေးရုံထဲကနေပြီးတော့မှထွက်ပြေးနေခဲ့ပါဗျ။အဲဒါကြောင့်မို့လို့ S တို့ကလည်းကိုကိုကိုလိုက်ပြီးတော့အနောက်ကနေတားခဲရပါဗျ။ကိုကလည်းအပြစ်မှာသူ့ ਨੇ ပုံစံသူလူသားတွေကိုတွေ့ရတာကြောင့်မို့လို့အန်အွန်နေခဲ့ကသူဟာ S နဲ့မျိုးရွယ်တူဆိုတာကိုသိလိုက်ရပါဗျ။ကိုကိုဟာလူသားစကားမှပြောနေတာကြောင့်မို့လို့ပီကာချူးကနေတဆင့်အဆက်အသွယ်ပြုလုပ်ခဲရပါဗျ။ S ကလည်းကိုကိုကိုလူသားတစ်ယောက်လိုပြင်ဆင်ပေးခဲ့ပြီးတော့ သူသားတွေလုံနိုင်တဲ့အရာတွေကိုသင်ပေးခဲ့တာကိုကိုကလည်းတဘောချာနေခဲ့ပါဗျာဒီလိုနဲ့ပဲနေရထားဟာနေဝင်ချိန်ကိုကြည့်နေနေမှာကိုကိုဟာအတန်တခုကိုဂျာရတာကြောင့်မျိုးတော့ကြည့်ခဲ့ပြီးတော့တနည်းအားမီးဘန်းဖောက်မဲ့ပိုကီမွန်လေးတွေကမီးဘန်းမဖောက်တာကြောင့်မျိုးလေ့တနာတက်နေတာကိုတွေ့ခဲ့ရပါဗျာကိုကိုဟာပိုကီမွန်ရဲ့ဇကာကိုနားလေတာကြောင့်မျိုးဇကာပြောကြည့်ခဲ့တာတခုခုကိုတိသွားခဲ့ပြီးတော့ဒီနေရာကိုကိုကိုကတက်သွားခဲ့ပါဗျာတကယ်တော့မီးဘန်းဖောက်ရမဲ့ပိုကီမွန်လေးတွေရေမျိုးနည်းတကဟာမီးဘန်းဖောက်မ လိုက်နိုင်မှာပိတ်မိနေတာကိုတွဲသွားလို့ပဲဖြစ်ပါတယ်။အဲဒါကြောင့်မလို့ပိုကီမွန်လေးတွေကလည်းမိဘတ်မဖောက်တာဖြစ်ပြီးတော့ကိုကိုကလည်းပိတ်မိနေတဲ့ပိုကီမွန်လေးကိုအက်ရှ်နဲ့အခြားသူတွေကလည်းကူညီပြီးတော့အပြင်ကိုထုတ်ပေးခဲ့ကြပါဗျ။ကိုကိုရဲ့အကူအညီနဲ့ထုတ်ပိုကီမွန်လေးတွေကဘေးကင်းသွားခဲ့ပြီးတော့တခြားသူတွေကလည်းကိုကိုနဲ့အက်ရှ်ကိုကျေးဇူးတင်ပေးခဲ့ကြပါဗျ။နောက်တစ်ခါမှာတော့အက်ရှ်နဲ့ကိုကိုကလည်းမိဘတ်ဖောက်တာတွေကိုချိန်နေခဲ့ရင်ဒီနေရာမှာကိုကိုဟာဘုဘိုးကိုတည့်သွားတဲ့ကြောင့်မလို့အက်ရှ်ကိုမေးကြည့်ခဲ့ပါဗျ။ H ကလည်းသူရဲ့မိသားစုကိုခေါ်ရဲဆိုပြီးတော့ရှင်းပြပေးလိုက်ပါတယ်။ကိုကိုကလည်း data ကိုသတိရသွားကြအောင်လို့ H ကိုခေါ်ပြီးတော့တက်တော့လေးကိုပြန်လာခေပါတယ်။ကိုကိုကလည်းတဏီယာမှာ data နဲ့တွေ့သွားခေပြီးတော့ data ဟာလူသားပါတဲ့အကောင့်ကိုအသုံးပြုခေတာနဲ့ပြတ်တ်ပြီးတော့ကိုကိုကိုစုနေခေပါတယ်။ကိုကိုကလည်းတကယ်တော့သူဟာဇာရုတကောင်မဟုတ်ဘဲနဲ့လူသားမှန်းသိလိုက်ရတဲ့အကြောင်းကိုပြပြလိုက်ပြီးတော့ data ကိုသူ့ရဲ့မိသားစုကိုဗာလုတ်လိုက်တာလဲဆိုပြီးတော့ mainin ခေပါတယ်။ ဒါကလည်းဖြောင်းပြပြပေးခဲ့ပြီပဲကိုကိုကနာမထောင်ခဲ့တာကြောင့်မလို့အမှန်တိုင်းတောပြဖို့အတွက်送ပြလိုက်ပါရယ်ရောကအဖွဲ့ကလည်းညဘက်မှာစန်းတက်ခံနေကိုခိုးဝင်နေခဲ့ကြပါတယ်ဒါကလည်းသူဟာကိုကိုကိုတနည်းအားမတွေးခဲ့တဲ့အကြောင်းကိုပြပြလိုက်ကကိုကိုမှပါလာတဲ့ဆွဲကြိုးလေးကိုပြီးခဲ့ပါရယ်ဒါ rah ဟာလည်းကိုကိုဟာလူသားဖြစ်ကြောင့်နဲ့သူ့ရဲ့မိဘတွေကိုရှာပေးခဲ့ပြီးပေမဲ့ဘသူ့ကိုမှမတွေ့တဲ့အကြောင်းကိုရှင်းပြလိုက်ပြီးတော့သူတွေးခဲ့တဲ့ကိုကိုရဲ့မိသားစုဓာတ်ပုံလေးကိုတွေ့လိုက်ပါရယ် ဒါဒါကလည်းအခုအကုန်လုံးကိုအမှန်တိုင်းသိသွားကြကြမလို့ကိုယ်ပိုင်ဆုံးဖြတ်ချက်ချဖို့အတွက်ကိုကူကူပြောခဲ့ပြီးတော့ထွက်သွားခဲ့ပါရစေ။ Rocket အဖွဲ့ကတော့ data cut တခုကိုခိုးယူနှိခဲ့ပြီးတော့ camera ကောင်းစွာနဲ့ Astronaut တက်ခိုက်ခဲ့တဲ့ ngat ဟာကတ်ကိုစားသွားခဲ့တာပြပြသွားခဲ့ပါရစေ။ Kohoe ရဲ့ဘက်မှာတော့ H ဟာအားပေးစကားပြောနေခဲ့ပြီးတော့ကိုကူကူကတနည်းအားမရှာဖွေလိုက်တဲ့အခါမှာတော့ဒဇိတစ်ခုကိုတွေးသွားခဲ့ပါရစေ။ H ကလည်းထိုဒဇိကိုမှတ်မိသွားခဲ့ပြီးတော့ Miss Sharon တို့ရဲ့ဒဇိမှန်သိသွားခဲ့ပါရစေ။ အဲဒ kind of ါကလည်းကိုကိုရဲ့မိဘတွေကို샤ဖွေဖို့အတွက်သူကူညီပေးမှဆိုပြီးတော့ပြောလိုက်ပါရတယ်။ဒါဒါကတော့ဂူဂူကိုလက်လွတ်လိုက်ရတာကြောင့်မလို့အစီမံကောင်းဖြစ်နေခဲ့ပါတော့တယ်။အရင်ကတော့ဂူဂူဟာပိုကီမွန်လေးတွေကိုကဲဖို့အတွက်ဒါဒါကို၄င်းဆီကိုသွားဖို့အတွက်ပြောနေခဲ့ပြီးမယ်ဒါဒါဟာသူ့မျိုးနွယ်တွေရဲ့အကြောင်းကိုသိတည်နေကြမှသွားလို့မရဘူးဆိုပြီးပြောလိုက်တာ။တခြားနည်းလမ်းနဲ့ကူပေးခဲ့ပါရတယ်။ဒါဒါကလည်းသူ့ရဲ့အဆန်းတွေကိုတုံးလိုက်ပြီးတော့ကုသပေးလိုက်ကပိုကီမွန်လေးကလည်းတသာသွားခဲ့ပါရတယ်။ ကိုကိုကလည်းဘလိုမျိုးလှုပ်လိုက်တာလဲဆိုပြီးတော့မေးလိုက်တဲ့အခါမှာတော့ data ဟာတက်တ ོས་ စီကနေပြီးတော့မှာအစွမ်းအားတွေကိုအသုံးပြရတာဖြစ်ပြီးတော့သုံးနာမြားသွားခဲ့မယ်ဆိုလို့ရှိရင်လည်းအတက်ပါတည်ဆုံနိုင်တဲ့အကြောင်းကိုရှင်းပြပေးခဲ့ပါဗျ။အခုနေ့မှာတော့ S2 ဟာဆန်းတက်ခံကိုတောက်ခဲထားပြီးတော့ Mrs. Sharon ကလည်းဆန်းနဲ့တွေ့ဆုံပေးခဲ့ပါဗျ။ H ကလည်းဇက်ကိုမြင်သွားခဲ့ပြီးတော့အကြောင်းရင်းအစုံကိုရှင်းပြခဲ့ပါဗျ။ Z ဟာလည်းကိုကိုရဲ့လေပင်ကဆွဲချိုးလေးကိုတွေ့မြင်သွားခဲ့ပြီးတော့အံ့ဩသွားခဲ့ပါဗျ။ အဲ့စားကလေးဇက်ကိုတက်ပုံပြလိုက်တဲ့အခါမှာတော့ဇက်ဟာလေအခုကတည်းကသတိရသွားခဲ့ပြီးတော့ကိုကိုရဲ့နာမည်အရင်းက L ဖြစ်တယ်ဆိုတာကိုပြပြခဲ့ပါဗျ။ကိုကိုရဲ့မိဘတွေနဲ့ဇက်ဟာလှုပ်တုပ်လှုပ်ခဲ့ဘူးတယ်ဆိုပြီးရှင်းပြခဲ့က။ကံမကောင်းစွာနဲ့ပဲကိုကိုရဲ့မိဘတွေဟာလွန်ခဲ့တဲ့ဆယ်နှစ်ကကားမတော်တဆမှုတစ်ခုဖြစ်သွားခဲ့ပြီးတော့တေဆုံးသွားခဲ့ပါတယ်ဆိုပြီးတော့ပြပြခဲ့ပါဗျ။ကိုကိုရဲ့မိဘတွေဟာသူတို့ရှာဖွေမှုမှာခေါင်းဆောင်နေဖြစ်ကြပြီးတော့သူတို့ရှာနေတဲ့ကံကောင်းခြင်းရဲ့ကိုလည်းတွေ့ခဲ့တာကြောင့်မို့လို့ သူကလည်းဆက်လက်ရှာဖွေပေးနေရတဲ့အကြောင်းကိုပြောပြခဲ့ပါဗျ။ဇက်ကလည်းကိုကိုရဲ့လဲသွဲလေးကိုကြည့်လိုက်ပြီးတော့စကန်ဖတ်ခဲ့ပါဗျ။ကိုကိုရဲ့မိဘတွေဟာသူတို့တွေးရှိတဲ့အရာတွေကိုလဲဆွဲတဲ့မှာတင်ပြထားခဲ့ပြီးတော့အူစားချင်းရေးရှိတဲ့ဉွေဥပဒ်ပင်ကိုပါတင်ပြသွားခဲ့ရပါဗျ။ကိုကလည်းမြင်သွားခဲ့ပြီးတော့အံ့ဩနေတော့မှဇက်ဟာသူတို့ကိုပြပြဖို့နဲ့ကိုကိုရဲ့မိဘတွေမပေးဆုံလိုက်တဲ့အရာတွေကိုအဆုံးထိရောက်အောင်အတွက်គूंညီပေးဖို့အတွက်တောင်းဆိုလိုက်ပါဗျ။ဒါပေမဲ့လည်းကိုကိုဟာဇက်ရဲ့စကားကိုနားမထောင်ပဲနဲ့ကြောက်လန့်သွား တပြေတွာခဲ့ပါရဲ့ကိုကိုဟာသူ့ရဲ့မိဘနှစ်ပါးဟာအသက်မရှိတော့ဘူးဆိုတာကိုသိလိုက်ရတာကြောင့်မလို့ဝမ်းနဲ့တွာခဲ့ပြီးတော့ຫນွေဥသစ်ပင်ရှိတဲ့စီကိုပြန်လာခဲ့ပါရဲ့အက်ဒိုကလည်းကိုကိုရဲ့အနာကိုဆက်လိုက်သွားခဲ့ပြီးတော့လမ်းပြောင်းနေခဲ့ကလမ်းနေရမှာကိုကိုရဲ့ပိုကီမိုလေးနဲ့တွဲသွားခဲ့ပြီးတော့အနာကနေလိုက်သွားခဲ့ပါရဲ့ကိုကိုကလည်းသူ့ရဲ့မိဘတွေကိုလွမ်းနေပြီးတော့သူ့ရဲ့အင်းကြီးတနေရမှာခြေရခံသက်တစ်ခုကိုတက်ဆင်ထားရဲဆိုတာကိုသိလိုက်ရပါရဲ့တကယ်တော့ဇတ်ဟာကိုကိုရဲ့အင်းကြီးဘောကိုကပ်ပေးလိုက်တာဖြစ်ပြီးတော့အနာကနေလိုက်လာခဲ့ကຫນွေဥသစ်ပင်ကို သောလာကဲတာပါကိုယ်ကလည်းဓာတ်တို့ကိုတားဖို့စူးစားပြီးမယ်ဇဟာကိုဟူကိုဖမ်းခေါ်သွားခဲ့ပါတယ်ဇဟာသူ့ရဲ့ဆက်ရုပ်တွေကိုတုံးပြီးတော့ຫນွေဦး widetilde ဖြစ်နေတဲ့စီကိုတွားနေခဲ့ပါတော့တယ်လမ်းမှာ H2 ကလည်းရောက်လာခဲ့ပြီးတော့ကိုကိုကိုကဲတင်ပေးခဲ့ပြီးတော့ဇက်ရဲ့ရည်ရွယ်ချက်အစ်မန်ကိုသိရှိသွားတာကြောင့်မို့လို့ H2 ကိုဖမ်းဆီးခဲ့ပါတယ်ဇာရုတွေကလည်းသတိထားမိသွားခဲ့ပြီးတော့လာရောက်ကြည့်ရှုခဲ့ကြပါတယ်အဖမ်းခံထားတဲ့ H2 ကလည်းပီကာချူးရဲ့အကူအညီကိုတုံးပြီးတော့အပြင်ဘက်ကိုထွက်နိုင်အောင်ကြိုးစားနေခဲ့ပါတယ် ကန်ကောင်းဆောင်နဲ့ပဲ H2 ကအပြင်ဘက်ကိုထွက်လာနိုင်ခဲ့ပါတယ်။ဇာရုတွေကလည်းဆယောက်တွေကိုတားပေမဲ့အချိန်မမျှတာကြောင့်မလို့ရှုံနေနေခဲ့ပါတယ်။ကိုကလည်းရရှိလာခဲ့ပြီးတော့ဇက်ကိုတိုက်ခိုက်ခဲ့ကဘီကာချူကလည်းလာရောက်ကကိုကြီးတိုက်ခိုက်ပေးခဲ့ပါတယ်။ဇာရုတွေကလည်းအယုံလှဲလိုက်ပြီးတော့ထပြေးသွားခဲ့ပါတော့တယ်။ကိုကလည်း H ဟာသူတို့ကိုကူညီပေးနေတဲ့လူကောင်းတစ်ယောက်ဖြစ်ကြောင်းဇာရုတွေကိုအသိပြခဲ့ပါတယ်။ဇက်ကလည်းတစ်ပင်ကိုတွဲ따ခဲ့ပြီးတော့သူ့ရဲ့အဖွဲကိုတစ်ပင်ကိုဖောက်ခွဲဖို့အတွက်အမိန်ပေးလိုက်ပါတယ်။ ဒါပေမဲ့လေအခြားသူတွေဟာဇက်ကိုမလုဖို့အတွက်တောင်းဆိုနေခဲ့ပြီးတော့မစ္စရှယ်ရွန်ကလည်းနမူနာကိုပဲယူခဲ့ဖို့ပြောခဲ့ပါဗါရ်ဇာဟာလေနမူနာကိုယူဖို့မလုခဲနဲ့တိပင်ကိုအပိုင်သိမ်းနေနေတာကြောင့်မို့လို့မစ္စရှယ်ရွန်ပြောတဲ့စကားကိုနာမထောင်ခဲ့ပါဘူးအခါကဇာရုတွေအားလုံးကလည်းသူတို့ရဲ့တိပင်ကိုကာကွယ်ဖို့အတွက်တိုက်ခိုက်ဖို့စုံပြတ်လိုက်ပါတော့တယ်အဲဒါကတော့ကိုကိုကိုဘိတ်ကင်းအောင်တိုက်ခိုက်ပေမဲ့လေကိုကိုဟာတခြားသူတွေကိုခုညိရအောင်မှပါဆိုပြီးတော့ထပ်သားခဲ့ပါရဲ့ တခြားဘက်ကသူတည်နာပညာရှင်တွေအားလုံးကလည်းဇက်ရဲ့လေရကိုသဘောမှကြားတာကြောက်လို့ဆက်ကျင်နေခဲ့ကြပြီးတော့ဇက်ဟာလည်းစိတ်အုပ်ထဲကိုဝင်ခဲ့ပြီးတော့ကိုယ်တိုင်းထိတ်ထုပ်ခဲ့ပါတော့တယ်တကယ်တော့ဇက်ဟာကိုကိုရဲ့မိဘရိနဲ့တငယ်ချင်းတွေဖြစ်ပြီးတော့ကိုကိုရဲ့မိဘရိကငွေဥသပင်ကိုတွေ့ပြီးမယ်တဘာဝအတိုင်းမျက်တောင့်စံနေဖို့အတွက်တပင်ရှိတဲ့နေရာကိုဘ누구မှမပြောပြခဲ့ပါဘူးဇက်ကလည်းတပင်ကိုတွေ့ချင်တာကြောင့်မို့လို့သူ့ကိုပြောမပြရတယ်ကိုကိုရဲ့မိဘရိနောက်ကိုလိုက်ခဲ့ပြီးတော့ကိုကိုရဲ့မိဘရိကဖပြေးနေပဲကောက်မောက်သွားခဲ့ရပါတယ် ကိုကိုရဲ့မိဘတွေကလည်းကိုကိုကို베ကေမှုအတွက်ပို့ပေးလိုက်ပြီးတော့ဇက်ကတော့ကိုကိုရဲ့မိဘတွေကိုကဲရမယ်အစားနမူနာတွေကိုယူသွားပြီးတော့တင်ထားခဲ့ပါတယ်ဒါကလည်းတို့တို့ကြည်ပဲမန်နေနာကြောင့်မလို့တို့ရဲ့အမားကိုဝင်းခင်းခဲ့ပြီးတော့တစ်တော့အတွက်ကူပြီးတော့တက်ခိုက်ပေးကြဖို့အခြားပိုပီမွန်လေးတွေကိုတောင်းဆိုလိုက်ပါတယ်ဇာရူတွေကလည်းတက်ခိုက်နေကြပြီးတော့အခြားပိုပီမွန်တွေကဗာရောက်ရှိလာပြီးတော့တက်ခိုက်ပေးခဲ့ပါတယ်ဇာကလည်းကိုကိုကိုတက်ခိုက်လိုက်ပြီးတော့ဒါဒါကကာကွယ်ပေးခဲ့တာဒညာရရှိသွားခဲ့ပါတော့လေ သရိုရီရဲ့ခေါင်းဆောင်ကရောက်ရှိလာခဲ့ပြီးတော့ဒါတာကိုမေယူတစ်ပည့်စီကိုခေါ်သွားဖို့ကိုကိုကိုပြောလိုက်ပါတယ်ကိုကိုကလည်းကုစားခြင်းရင်နဲ့ကုပေးခဲ့ပြီးမယ်ခံမကောင်းဆောင်နေတဲ့ဒါတာကတင်ဆောင်သွားခဲ့ပါတယ်ကိုကိုကလည်းဒါတာကိုဒုတိယအနေနဲ့ကုပေးဖို့ဂျိုးစားနေခဲ့ပြီးတော့တခြားဇာရူတွေကလည်းကိုကိုဟာတက်တော့ရဲ့ဆိုင်းရင်ကိုအုံပြုနိုင်လိုက်တာကိုတွေ့သွားခဲ့ပြီးတော့အံ့ဟောင်းနေခဲ့ပါရတယ်တပတ်ကပြညာရှင်တွေကလည်းဇက်ကိုတာဖို့အတွက်ဆေးရုံရဲ့အနောက်ဘက်ကိုဖြည့်စီဖို့ H2 ကိုပြောလိုက်ပါတယ် အဲစတူကလည်းဆလတ်တိုက်ခိုက်တာပြီးတော့အားလုံးရဲ့အကူအညီနဲ့ဆက်ကိုတားဖို့အတွက်ကြိုးစားကြရပါပါတယ်။ဒါကဒါတာကရောကန်ကောင်းဆောင်နဲ့ပဲကိုကိုရဲ့ကျေးဇူးကြောင့်လည်းမဟုတ်အသက်ပြန်ရှင်လာခဲ့ပါတယ်။ပီကာချူးကလည်းဇက်ရဲ့စက်ရုပ်တွေကိုဖျက်ဆီးလိုက်ပြီးတော့ဇက်ကိုတားလိုက်နိုင်ပါတယ်။စက်ရုပ်ကပြန်ဆီးထားတာကြောင့်မို့လို့ဇက်ကလည်းထွက်ပြေးသွားခဲ့ပါတော့တယ်။ဇက်ဟာကြောက်လန့်ပြီးတော့သူ့ရဲ့အမတ်တွေ၊ကို့ဘာသာကိုတက်တဲ့ဖို့လုံနေခဲ့ပြီးတော့ကိုကိုကရောက်လာကကယ်တင်ပေးလိုက်ပါတယ်။ အရင်ကတော့အလုံးဟာဘေကင်းသွားခဲ့ပြီးတော့ဇာရုမျိုးနွယ်တွေကလည်းတိပင်းတွေကိုပြန်လဲဆိုင်ပြုတ်ခဲ့ကြပါဗျာဇာရုတွေကလည်းတခြားပိုကီမွန်တွေနဲ့မျက်မျက်တတနေတိုင်းသွားရုံးမဲ့အချောင်းကိုပြောနေရင်းနဲ့ H ໂຕကပြန်တော့မှမို့လို့ကိုကိုကိုလောက်ဆန်နေခဲ့ပါဗျာနောက်ပိုင်းမှာတော့ဒါရာကလည်းသူ့ရဲ့မျိုးနွယ်ကပြန်လဲလက်ခံခဲ့ပြီးတော့ကိုဟာ H ရဲ့အနာကိုလိုက်တွားခြင်းနဲ့အကြောင်းပြောကလူသားရိနဲ့ပိုကီမွန်တွေဘလို့မျိုးတိမျက်အောင်နေရမလဲဆိုတာကိုတီးဖို့တွက်ခྱི་ထွက်ဖို့ခွင်တောင်းခဲ့ပါဗျာ အသာပိုင်းမှာတော့ data ဟာခွင့်မပြုခဲ့ပေမဲ့ကိုကိုဟာစိတ်အားထက်သန်နေတာကြောင့်မလို့ခွင့်ပြုလိုက်ရပါတော့တယ်။အရင်ကမှတော့ကိုကလည်း S ရဲ့အနာကိုလိုက်သွားခဲ့နေတယ်ပဲဇလန်လေးကပြောချင်းစားနေပြီးဆုံးသွားခဲ့ပါရတယ်။အခုတစ်ဆက်ပြီးတော့လည်းဇလန်လေးကိုချိုက်နေတတ်တယ်ဆိုလို့ရှင်တော့ లై လိုက်ခဲ့ဖို့တောင်းဆိုလိုက်ပါရတယ်။အဲ့ဒီ video တိတိနဲ့ဒီဘက်ကတော့ subscribe လုပ်ဖို့တောင်းဆိုလိုက်ရနေ။နောက်တော်နေ့လေးတွေဒီကိုပန်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရတယ်။